လောက်ဆိုတော့ပထမဆုံးအနေနဲ့ကဒီလို linear ဆိုတဲ့အလုံးပေါ့နော် linear ပေါ့နော်အဲ့တော့ဒီမှာဟိုစာရီတော့နည်းလေးတော့ထည့်ထားတယ်ပေါ့နော်စာရီနဲ့ထည့်ထားတယ်ဆိုတာကနောက်တစ်ခါရှင်ပြလို့ပြန်ပြီးတော့လေ့လာကျင်လို့ရှိရင်လည်းပို့ပြီးတော့လေ့လာလို့ရအောင်ဒီပြီးတော့ပြောတဲ့ဥစ္စာတွေကိုနားမလဲတဲ့အခါဒီအင်္ဂလိပ်လိုလေးဦးဇင်းတို့ပြန်ကြည့်ပြီးတော့ဟိုဦးဇင်းတို့ရဲ့ understanding ကိုပို့တော့တိုးမြင့်လို့ရအောင်ဆိုတော့ဒီပြီးတော့စာထည့်တာပေါ့နော်စာရီအနဲ့များတဲ့အတွက်ဟိုကြည့်ရတာတော့နည်းလေးတော့ဟိုအဆင်မပြေတော့ရှိမှာပေါ့ဗျာအဲ့တော့ပြန်ဆက်ရလို့ရှိရင် academic writing မှာပါဝင်တဲ့အဓိကလက္ခဏာတစ်ခုက linear ပေါ့နော် linear ဆိုတာကဒီလိုသူ့ကိုဒီလိုအစဉ်တိုင်းလို့လည်းပြောလို့ရသလိုနောက်တစ်ခုကဒီလို connection ပေါ့နော်အစဉ်တိုင်းဆိုတာကဒီလိုသူတေသနာစာအုပ်စာတမ်းရေးသားတဲ့နေရာမှာအဓိကအကြောင်းအရာတစ်ခုရှိမယ်အဲ့ဒီအကြောင်းအရာကိုပဲဒီလိုအကြောင်းအရာသေးသေးလေးတွေနဲ့ပေါ့နော်အကြောင်းအရာသေးသေးလေးတွေနဲ့ဒီလိုချိတ်ဆက်ပေးရတာ supporting လုပ်ပေးရတာပေါ့နော်အဲ့သဘောကိုဒီလို linear လို့ခေါ်တယ်နောက်တစ်ခုကဒီလိုဟိုတစ်ခုဒီခုနအကြောင်းအရာပေါ့နော်အကြောင်းအရာကြီးအောက်မှာအကြောင်းအရာသေးသေးလေးတွေနဲ့ဒီလို link ဖြစ်အောင်ပေါ့နော်တစ်ခုနဲ့တစ်ခုချိတ်ဆက်မှုရှိအောင်လုပ်ပေးရတာကိုဒီလို linear လို့ခေါ်တယ်ပေါ့နော်နောက်တစ်ခုက informative ဆိုတာကဒီလိုသူရည်သနာစာအုပ်စာတမ်းစာဆောင်တွေရေးသားတဲ့နေရာမှာအဓိကဒီလိုက entertainment လုပ်တာမဟုတ်ဘူးပေါ့နော်ဒီလိုဖြောဖြေပေးတဲ့အရာမဟုတ်ဘူးဒီလို information တွေအချက်လက်တွေကိုအဓိကထားပြီးတော့ပြောရတာဖြစ်တဲ့အတွက်ဒီလို information ကိုပဲအဓိကထားရပါမယ်ဗျာခုပြောတဲ့ခုအချက်လက်တွေကဒီလိုအသေးစိတ်ဟိုလောစီတော့ဒီလိုအချင်းချုပ်ပေါ့နော်အချင်းချုပ်အချက်လက်တွေကိုပထမဆုံးပြောမယ်ပြီးလို့ရှိရင်ဒီအချင်းချုပ်ချုပ်ထားတဲ့ဒီလိုအချက်လက်တွေနဲ့ပတ်သက်ပြီးတော့နည်းနည်းပြန်ပြီးတော့ရှေ့ကားပြီးပြောပါမယ်ဗျာလောစီတော့ဒီလိုလောက်တူတူလေးပဲပြောပါမယ်ဗျာနောက်တစ်ခုကဒီလို complex ဆိုတာကဒီမယ်ကတော့ဒီလိုဒါချုပ်ထွေးတယ်ဆိုတဲ့သဘောတော့မဟုတ်ဘူးပေါ့နော်ဒီလိုစာရေးတဲ့နေရာမှာဒီဝက်ကြတွေတို့ grammar တွေတို့ဒီလိုမျိုးစုံပေါ့နော်စုံအောင်ဒီလိုသုံးရမယ်ဆိုတဲ့သဘောအဲ့တော့ဒီလိုရေးတဲ့နေရာမှာ grammar ဆိုရင်လည်း grammar တွေဒီလိုဟိုအများနဲ့သုံးနေကြစကားတွေ grammar တွေဆိုတာထက်ဒီလိုနည်းနည်းလေးစုံအောင်ပေါ့နော်အဲ့လိုသုံးမယ်နောက်ပြီးတော့ဒီလိုlexical resources တွေပေါ့နော် vocabulary လည်းဒီလိုသုံးမယ်ပေါ့နော်မျိုးသုံးမယ်ဒါပေမဲ့အခုဒီလိုသတိထားမှာကစာကြောင်းတွေအများကြီးသုံးရမယ်လို့ဆိုပေမဲ့လို့စာရေးတဲ့နေရာမှာဒီလိုစာကြောင်းတွေကိုအခြေကြီးတွေဒီလိုရေးလို့အဆင်မပြေပါဘူးဗျာဒီလို long sentences တွေကိုဒီလိုဟိုသတိထားပြီးတော့ဒီလိုရှောင်ကြရပါမယ်ဗျာနောက်ပြီးတော့ဒီလို vocabulary ပေါ့နော်သူ့ဒီလို complicated ဖြစ်တဲ့အသုံးနှုန်းတွေမသုံးဘဲနဲ့ဒီရဖြစ်စေတဲ့အသုံးနှုန်းတွေမသုံးဘဲနဲ့ဒီလိုချင်းချင်းလေးလေးပြပြသားသားဖြစ်မယ်ဒီ vocabulary တွေကိုလည်းဒီလိုသုံးရပါမယ်ဗျာဒါတော့ဒီလို complex နဲ့ပတ်သက်ပြီးတော့နောက်တစ်ခုကဒီလို formal in tone and style အဲ့တော့ဒီမဲ့ academic writing ဆိုတာက academic writing ကဒီလို formal ဖြစ်ရပါမယ်ဗျာ informal လုပ်လို့မရပါဘူးဗျာ formal ဆိုတော့ဒီလိုဘယ်လိုပြောလို့ရမလဲ formal ဆိုတော့ဒီလိုဟိုအသားကြတယ်လို့လည်းပြောလို့မရဘူးအဲ့တော့ formal လို့ပဲမှတ်ထားပါဗျာဒီလိုformal အသုံးနှုန်းတွေပဲသုံးရပါမယ်ဗျာအဲ့တော့ဒီလိုဘလို့ပုံစံနေလဲဆိုတော့ဒီလိုcolloquial စကားလုံးတွေပေါ့နော် colloquial ဆိုတာကဒီလိုနေ့စဉ်သုံးနေတဲ့အရက်သုံးစကားတွေတို့နောက်ဒီလို slang တွေရှိမယ် idiomatic phrase တွေ expression တွေရှိမယ်ပေါ့ဗျာအဲ့တော့ idiom စကားလုံးတွေဗန်စကားတွေဒီလိုနေ့စဉ်သုံးတဲ့ colloquial ဖြစ်တဲ့စကားလုံးတွေကိုဒီလိုချောင်းကျဉ်ရပါမယ်ဗျာဒီလိုစာရေးတဲ့ပုံစံတိုင်းပဲရေးရပါမယ်ဗျာပြီးတော့ဒီလိုစာရေးတဲ့နေရာမှာဟိုကာလတွေပေါ့နော်ကာလတွေကိုသုံးတဲ့နေရာမှာလည်းပဲဒီလိုဟိုတင့်လျော်တဲ့ကာလတွေကိုပေါ့နော်အတိတ်ကာလနဲ့ဆိုင်လို့ရှိရင်အတိတ်ကာလနဲ့သုံးမယ်ပြစ္ဆုတ်ပန်နဲ့ဆိုရင်ပြစ္ဆုတ်ပန်နဲ့သုံးမယ်ပြီးတော့ဒီလိုဟိုစာရေးတဲ့နေရာမှာဒီလိုချင်းချင်းလင်းလင်းပြပြသားသားတိကျကျနဲ့ပြီးတော့ဒီလို recording stopped ဟိုဒီလို user တွေတင်ပြတဲ့နေရာမှာလည်းပဲဒီလိုဟို balance ဖြစ်ရမယ်ပေါ့နော်ဒီလိုဟိုအဂတိတွေဒီလိုလိုက်လို့မရဘူးပေါ့နော်အဲ့တော့နောက်တစ်ခုကဒီလို precise ဆိုတာကဒီလို information တွေအချက်လက်တွေကိုဒီလိုတင်ပြတဲ့နေရာမှာတိတိကျကျတင်ပြပါမယ်ဗျာဒီလိုမရေမရာနဲ့ဒီလိုတင်ပြလို့မရပါဘူးဗျာ
နောက်တစ်ခုကဒီလို objective ဖြစ်တယ်ဆိုတာကဒီလိုသူရိဒနာရေးတဲ့နေရာမှာအဓိကဒီလိုက information တွေကိုနော်သတင်းချက်လက်တွေကိုပဲဒီလိုဦးစားပေးရပါမယ်ဗျာဆိုလိုတာကဒီလိုပုဂ္ဂလဒိဋ္ဌံဆိုတာထက်ဓမ္မဒိဋ္ဌံကြကြဒီလိုတင်ပြပါတယ်ဗျာရဗုဒ္ဓကြကြပေါ့နော်အဲ့တော့ဒီလိုတင်ပြတဲ့အခါမှာကိုယ့်ရဲ့ခံစားချက်တွေကိုဦးစားမပေးဘဲနဲ့ပုဂ္ဂလဒိဋ္ဌံအနေနဲ့မပြောဘဲနဲ့ဓမ္မဒိဋ္ဌံကြကြတင်ပြပါတယ်ဗျာပြီးတော့ဒီမဲ့ဟိုဝါရီလဲလူမျိုးဆွဲတွေဘာသာဆွဲတွေလည်းအဲ့လိုပြောလို့မရတဲ့သဘောပေါ့ဗျာအရှိကိုရှိတိုင်းတင်ပြမယ်သဘောပေါ့ဗျာအဲ့တော့နောက်တစ်ခုကဒီလို structure ဆိုတာကဒီလိုတင်ပြတဲ့အကြောင်းဒီစာရေးတဲ့နေရာမှာဒီလိုတင်ပြခြင်းတဲ့အကြောင်းအရာတွေကိုဒီလိုစနစ်ကြကြနဲ့ဒီလိုတင်ပြပါတယ်ဗျာဟိုအချက်လက်တွေနဲ့ပတ်သက်ပြီးတော့တင်ပြတဲ့အခါမှာလည်းပဲဒီလိုဒီက logical order ပေါ့နော်ဒီလိုယုတ်တိကြကြနဲ့သူ့ရဲ့အစဉ်အတိုင်းပဲတင်ပြမှာဖြစ်သလိုနောက်တစ်ခုကဒီလိုစာရေးသားတဲ့နေရာမှာလည်းပဲစနစ်ကြကြနဲ့ဒီလိုစာပိုက်တွေကိုရေးသားပါတယ်ဗျာလို့စာပိုက်တွေရေးသားတဲ့နေရာမှာလည်းပဲစောစောပြောသလိုပဲ logical order ကြကြနဲ့အချက်လက်တွေကိုတစ်ခုချင်းကိုစစ်ဆေးမှုရှိအောင်ဒီလိုတင်ပြတာပါဗျာနောက်တစ်ခုက evidence ဆိုတာကဒီလိုသူရိဒနာမှာကိုပြောခြင်းတဲ့အကြောင်းအရာတွေကိုအထောက်ထားမရှိဘဲနဲ့ပြောလို့မရပါဘူးဗျာအထောက်ထားတွေတက်ကာရတွေနဲ့ပြောပါတယ်ဗျာပြီးလို့ရှိရင်ဒီလိုသူတို့ရဲ့ဟိုဟာတွေကိုကိုပြောတဲ့ထောက်ထားတွေကိုဒီလို reference လုပ်ပေးရပါတယ်ဗျာအကိုကလုပ်ပေးရပါတယ်ဗျာနောက်တစ်ခုကဒီလို explicit ဆိုတာဒီလိုချင်းလင်းပြပြသားဖြစ်တယ်ဆိုတဲ့သဘောဆိုလိုတာဒီလိုကိုပြောခြင်းတဲ့အကြောင်းအရာတွေကိုဟိုတစ်ခုနဲ့တစ်ခုချိတ်ဆက်မှုရှိအောင်ချင်းလင်းလုပ်ရမယ်အဲ့တော့ဒီလိုတစ်ခုနဲ့တစ်ခုဟိုအကြောင်းအရာသိမတူတဲ့အကြောင်းအရာတွေကိုဒီလိုဆက်တော့မယ်ဆိုလို့ရှိရင်ပြီးတော့ဂျားတွေကပြီးတော့ signaling word ဒါမှမဟုတ်ဒီလို transition word ဆိုတဲ့ဟိုချိတ်ဆက်ပေးတဲ့အသုံးအနှုန်းတွေနဲ့ဒီလိုချိတ်ဆက်ပေးရပါတယ်ဗျာ Recording in progress နောက်တစ်ခုကဒီလို accurate ဆိုတာကဒီလိုစာရေးတဲ့နေရာမှာဒီလိုရေးသားတဲ့နေရာမှာပေါ့နော်ဒီလိုကတိကျကျပြည့်ပြည့်သားဖြစ်ဖို့ဆိုလိုချင်တာကကိုက criticize လုပ်မလား criticize လုပ်မယ်ဆိုရင် criticize ဆိုတဲ့စကားလုံးနဲ့ညီမျှတဲ့စကားလုံးသုံးမယ်ပြီးတော့ analyze လုပ်မယ်ဆိုရင် analyze လုပ်မယ်ဆိုတဲ့စကားလုံးနဲ့ညီမျှတဲ့စကားလုံးသုံးပေါ့နော်ပြီးတော့ကိုရွေးချယ်တဲ့စကားလုံးရဲ့သူကလေးနက်မှုတွေကိုအဓိကဒီလိုထားတာပေါ့နော်အဲ့တော့ဒီလိုစကားလုံးရွေးချယ်တဲ့နေရာမှာလည်းပဲတိကျကျပြည့်သားဖြစ်ပါဗျာနောက်တစ်ခုကဒီလို qualification ဒါမှမဟုတ်ဒီလို agent ပေါ့နော်အဲ့တော့ဒီလို qualification ဆိုတာဒီလို qualifier ကိုပြောတာပေါ့ဗျာ qualifier ဆိုတာဒီလိုဟိုအယူဟိုပါပေါ့ဘယ်လိုပြောမလဲဒီလိုဒီသူရိဒနာရေးတဲ့နေရာမှာတချို့အချက်လက်တွေဆိုရင်ဒီလိုကဟိုသေချာပြောလို့မရတာရှိတာပေါ့နော်လူရှိုးကပြောတာတွေလူတချို့ပြောတာတွေဒါမှမဟုတ်ဒီလိုဟိုသေချာမှုရှိတာတွေသေချာမှုမရှိတာတွေရှိတာပေါ့ဗျာအဲ့တော့အဲ့လိုအနေထားတွေမှာဆိုရင်ဒီလိုကစကားလုံးတွေရွေးချယ်လို့ရတယ်အဲ့တော့ဒီလိုဒါတွေကိုဒီလို agent ပေါ့နော် agent လို့ qualifier လို့သုံးပါတယ်ဗျာအဲ့တော့ဒါတွေကပြောချင်တာဒီလိုဟိုပါပေါ့ကိုပြောချင်တဲ့အကြောင်းအရာကိုယာယီအနေနဲ့ဒါမှမဟုတ်တိတ်မသေးချာမီရတဲ့သဘောနဲ့ပေါ့ဗျာအဲ့တော့ဥပမာအဖြစ်ဒီလို maybe တို့ might be တို့ can be တို့ဒါမှမဟုတ် a few တို့ဒါမှမဟုတ် is possible စသည်အဖြစ်ဒီလိုသုံးလို့ရပါတယ်ဗျာဒါတော့ဒီလိုအတွက်အထူးခွင့်ရပေါ့ဗျာနောက်တစ်ချက်ကတော့ responsibility ဆိုတာတာဝန်ယူမှုတာဝန်ခံမှုပေါ့ဗျာဒီလိုကူးကားတဲ့အချက်လက်တွေဒီလိုပြောခဲ့တဲ့အချက်လက်တွေမှာဒီလိုတာဝန်ရှိတယ်ဆိုတဲ့သဘောပေါ့ဗျာအဲ့တော့ဒီနေ့အတွက်ကဒီလို academic writing နဲ့academic writing နဲ့ပတ်သက်ပြီးတော့ဒီset တစ်ခုရှိလားမသိပါဘူးဗျာဒီအချက်လက်တွေနဲ့ပဲဒီလို academic writing ရဲ့လက္ခဏာတွေပါပါတယ်ဗျာအဲ့တော့ဒီset တစ်ခုကိုအခြေခံပြီးတော့မှပြီးတော့ပို့ပြီးတော့အသေးစိတ်ပြန်ပြီးတော့သွားပါမယ်ဗျာ